ဟုတ်ပရိသတ်ကြီးအားလုံးစိတ်ချမ်းသာကြီးကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့လူရင်းစနိုင်လည်းပြုပါပါစေလို့ညီမရဲ့အနုပညာလှူရှားမှုတိုင်းကိုဟိုအမြဲတမ်းစောင့်ကြည့်အားပေးတဲ့အတွက်လည်းညီမအနေနဲ့ယင်းနေ့နေ့လိုက်လိုက်လည်းကျေးဇူးတင်ပါတယ်ညီမရဲ့လိုအပ်ချက်တွေအားနည်းချက်တွေကိုလည်းဝေဖန်ထောက်ပြပြီးတော့ဟိုပြောကြားပေးပါလို့ညီမအနေနဲ့လည်းအကောင်းဆုံးကြိုးစားပြီးတော့တောင်းဆောင်